ဆရာကြီးဆွေးနွေးပုံဆိုလို့ရှိရင်เนาะကျွန်တော်တို့ဟိုနှစ်တိုင်းနှစ်တိုင်းမှာလူကြီးတိုးလာနေတယ်เนาะကလေးငယ်တွေငယ်စဉ်ကာလမှာမိဘတွေကမကူညီနိုင်ဘူးစိတ်ပိုင်းဆိုင်ရာပုံမျိုးတွေအတွက်ဆရာကြီးစိုးရင်ဆုံးကဒီအချက်ဖြစ်နေတယ်ပေါ့เนาะဆရာဆိုမရောကြောင်ကြံစီသူတွေကိုဖြစ်စီတဲ့အကြောင်းတွေအကြောင်းတရားပေါင်းများစွာကျွန်တော်တို့ကြားခဲ့ရပြီဆရာအစိုးရင်ဆုံးတစ်ခုတော့ရှိမှာပေါ့เนาะအစိုးရင်ဆုံးကတော့ဆူဆိုင်လုတ်သွားမှာပေါ့ကျွန်တော်အစိုးရင်ဆုံးပဲဘာအကြောင်းကြောင့်မလုတ်လို့ whatever it is ဆူဆိုင်လုတ်သွားမှာဆိုရင်ဆရာတို့ကတကယ်မှာအစကောင်းမှအနှောင့်တည်ကြတယ်เนาะဆရာတကယ်တမ်းစကြရဒီကလေးဘောကစကြရကျွန်တော်တို့လုတ်လာခဲ့မယ်အဲ school based program ပေါ့เนาะဒါတွေကတော့ကျွန်တော်ကာကွယ်ရေးအပိုင်းမှာဟို prevention ပေါ့เนาะဒီဒါနဲ့ပတ်သက်လို့ဘယ်လိုကာကွယ်မလဲအဲ့အပိုင်းမှာတော့ပါလာပါလိမ့်မယ်အဲ့တော့အခုအဓိကပြဿနာကလူငယ်တွေမှာပြဿနာရှိတယ်အဲ့ဒီသူဆိုင်ကဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းပြောထားတယ်အသက်25နှစ်နဲ့ sorry အသက်25နှစ်နဲ့29နှစ်ကြားမှာတည်ဆုံးမှုကိုကြည့်လိုက်ရင်ကမ္ဘာပေါ်မှာ suicide က second cause ပေါ့နော်ဒုတိယအဖြစ်အများဆုံးပေါ့အဲ့ကျွန်တော်တို့ဒီဟာတွေကို handle လုပ်ဖို့အဲ့ဒါကတကယ်ပြဿနာပေါ့နော်အဲ့တော့ဒါကဒီចောင်းနဲ့ပတ်သက်တာចောင်းနေအရွယ်ပေါ့နော်ဒီဟာတွေမှာကျွန်တော်တို့ handle လုပ်ဖို့လိုတယ်ဒါတွေလည်းဆိုရင်နောက်တစ်ခုကကြတော့interpersonal communication ပေါ့တယောက်နဲ့တယောက်ပြောဆိုဆက်ဆံတဲ့နေရာမှာဒီ skills ကိုခုနကပြောလို့ចောင်းပေါ့နော် school based ပဲဖြစ်ဖြစ်တခြားနေရာမှာဖြစ်သင်ကြားပေးခြင်းမရှိနိုင်ခဲ့ဘူးဆိုလို့ရှိရင်ဒီ interpersonal တယောက်နဲ့တယောက်ပြောဆိုဆက်ဆံတဲ့နေရာမှာပြဿနာကြီးတက်လာမယ်အဲ့ဒီကြလို့ရှိရင်သူတို့ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲဆရာကြီးပြောတဲ့စိတ်ခံစားချက်ကိုခြေတည်ပြီးတော့ဖြေရှင်းမလားအဲ့ဒါဆိုရင်တော့မှားဖို့ chance ကများတယ်เนาะတကယ် facts ပေါ့နော်တကယ်ပြဿနာကိုချင်းကပ်ပုံကစိတ်ခံစားချက်ပေါ့မူတည်တာမဟုတ်ပဲねဒါလုတ်တင်တယ်ဒါမလုတ်တင်ဘူးအဲ့လိုချင်းကပ်ပုံချင်းကပ်နေပြီတင် जा ပေးနိုင်ဖို့အဲ့ဒီဟာတွေအခက်အခဲရှိတဲ့ဟာတွေကျွန်တော်စိတ်ပူတယ်နောက်တစ်ခုကကြတော့ဒီအရွယ်မှာကျွန်တော်ခုနကပြောခဲ့တဲ့ဒီ suicide လုတ်ဖို့ဖြစ်စီတဲ့တွန်းအားပေးစီတဲ့အကြောင်းအရာတွေမှာဘာတွေပါနေလဲဆိုတော့အရက်နဲ့မူးယစ်ဆီးဝါးပြဿနာတွေပါနေတယ်အဲ့တော့ကျွန်တော်တို့ suicide နဲ့ပတ်သက်လို့ဒီလူငယ်ပိုင်းကို focus လုပ်ပြီးစဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟာတွေကလည်းတကယ်စိုးရိမ်ဖို့လိုအပ်တဲ့စိတ်ပူဖို့လိုအပ်တဲ့ကိစ္စတွေဖြစ်ပါတယ်။ဆရာပြောတော့ဆိုပို့ပြီးတော့စိုးရင်ဆရာကောင်းတာဆရာဆိုတော့ကိုစိုးထိုက်ဆွေးနေတော့မှလည်းလေကိုစိုးထိုက်ပြောပြတာအဖေကဟိုဝိစေဝနေနေတုံးတယ်။ तू စိတ်ခံစားချက်ကို तू မထိန်နိုင်ဘူး။တော်တော်ထိခိုက်ခံစားသွားတယ်။15ချက်ကလေးနဲ့နော်။ဟိုဆရာထောက်ပြတယ်လို့ပြောကျွန်တော်တို့ဒီအရက်နော်အရက်ကြီးပြီးတော့ဝိစေဝရဲ့ကျွန်တော်တို့ဒီမှာကြားနေရတာပဲဆရာရဲ့ဒီကွန်တိန်နာကြီးနဲ့အပြည့်ဝေးစီဝါတွေဘသူဟာမှလည်းမသိဘူးပေါ့နော်တော့မနေ့တနေ့ကပဲဟိုဘာစေးမှတ်မသိပဲနဲ့ဟိုအစိုးရဟိုဖန်ခံရတယ်ပေါ့နော်ဆက်သဖြင့်ကျွန်တော်တို့ကြားမြင်နေရကြားနေရတယ်ပြီးတော့ရက်ကွက်ထဲမှာလမ်းထဲမှာဆရာရဲ့ဟိုအသက်ဘယ်လောက်လာလာစိတ်လေးရောင်းတာပဲဒီရောင်းတာပဲနော်အသက်လည်းဟိုမကြည့်ဘူးပေါ့ကျွန်တော်တို့ပတ်ဝန်းကျင်မှာမြင်နေရကြားနေရတယ်ရတယ်ဟိုဆိုရင်ဆရာကြီးပေါ့နော်ဆရာပြောတာကြားပြီးတော့ကျွန်တော်ကိုဆိုရင်နေထောင်လာတယ်လို့ဆရာမောအဆိုရင်ဆိုတော့တစ်ခုခုရှိလားအခုကျွန်တော်လက်ရှိမျက်မှောက်ခက်ကြီးမှာကျွန်တော်တို့ဖြတ်တန်းနေရတယ်ကျွန်တော်ပတ်ဝန်းကျင်မှာဆရာမပတ်ဝန်းကျင်မှာလူတွေကိုတေချောင်းကြံစီစေတော့အကြောင်းတရားပေါင်းများစွာဆရာမထောက်ပြတဲ့ကိုရွေးတွေထဲမှာဘယ်ဟာအဆိုရင်ဆုံးလဲကျမဆရာဟိုအဆိုမင်းနောက်ဆုံးပြောသွားတာကကျမခေါင်းထဲမှာအရေးကြီးဆုံးကျမအခု target ထားထားတယ်ပေါ့နော်ဟိုဟာအချက်ဖြစ်ပါတယ်။ဘာလို့ဆိုတော့ကျမတို့အခုအရင်တော့ဆိုလို့ရှိရင်ဆရာပြောသလိုပဲခစ်ကြီးတစ်လျှောက်လုံးဟိုမူရဲ့ဇေဝါသုံးဆွဲခဲ့ကြတာပဲလေ။ဒါပေမဲ့ဒီခစ်ကအလွယ်ကူဆုံးအရဆုံးဖြစ်နေတယ်။နောက်ပြီးတော့ကျမရဲ့မျက်မှောက်မှာဟိုအတန်းအငယ်ဆုံးចောင်းသားကနေစပြီးတော့ဟိုလူကြီးအထိပေါ့နော်အားလုံးကအာဒီအရဲနဲ့မူရဲ့ဇေဝါအရက်ကိုတော့ကျမတိတ်မပြောတော့မူရဲ့ဇေဝါမင်းကလေးယောက်ျားလေးတော့သုံးဆွဲနေကြတယ်။အဲ့တော့ဒီမူရဲ့ဇေဝါဟာဒီစိတ်တက်လဲကြစီတယ်စိတ်ကြယောဂါလဲဖြစ်စီတယ်နောက်ပြီးတော့ဒီသူတို့ရဲ့တေချောင်းပြန်စီမှုရဲ့အဓိကပြဿနာကျွန်မအခုရင်ဆိုင်ဖြည့်ရှင်းနေရတဲ့လူအကုန်လုံးကမူရစေဝါပြဿနာပါပဲအဲ့တော့အကုန်လုံးမူရစေဝါမင်းကလေးယောက်ျားလေးရောသုံးဆွဲနေတယ်သူတို့တွေကိုကျွန်မအခုဒီပေါ့နော်ဟိုတေချောင်းပြန်စီဖို့ကယ်တင်ပေးခဲ့တာ9ယောက်ရှိသွားပြီအဲ့9ယောက်ဆုံးကမူရစေဝါပြဿနာပဲအဲ့တော့ကျွန်မအစိုးရင်ဆုံးကတော့မူရစေဝါပြဿနာဒုတိယအချက်ကကြတော့ကျွန်မဆရာတို့ပြောတာနဲ့လည်းပြန်ဆက်ပါတယ်ဆရာတို့ကတော့ interpersonal skill လို့ပြောတာပေါ့နော်ကျွန်မကတော့လူအချင်းချင်းရိုင်းဆိုင်စွာဆက်ဆံခြင်းပေါ့နော်ဆရာ Facebook တွေမှာလည်းဆရာ comment တွေကိုဖတ်ဖတ်မိမှာပါလူတွေကဘယ်လိုလဲဆိုတော့သူတို့ခံစားချက်တွေကိုရှုတ်ဝတ်ထားပြီးတော့အကုန်လုံးအပြင်ကိုထုတ်မပြောကြအောင်ထုတ်မပြောဘဲနဲ့ဒီ Facebook လိုနေရာမျိုးကြတော့အကောင့်တူနဲ့ဆဲကျင်တိုင်းဆဲပြောချင်တိုင်းပြောအဲ့ဒါလည်းမပို့ဘူးလား Facebook မှာအဲ့လိုရိုင်းရိုင်းဆိုင်ဆိုင်ကြမ်းကြမ်းတန်းတန်းဟိုလူမမြင်ရတဲ့နေရာမဟုတ်လို့ဆဲတယ်ဆိုတော့ထားအောင်ဆရာမရယ်ဒီကားပါကင်လေးလူရင်းနဲ့ဓာတ်နဲ့ထိုးကြတယ်ဆိုတာမျိုး
တို့တို့ခတိကြားလာရတယ်ဟုတ်တယ်ဟုတ်တယ်ဟိုကျမကတော့ဘယ်လိုလဲဆိုတော့အဲ့လိုမျိုးဆဲဆိုကြရဲဆိုတဲ့ဟာဆရာသူတို့မှာကိုရေကိုသွေးမရှိဘူးသူတို့ကအကောင့်အတုနဲ့သူဆဲရဲတယ်ပြောရဲတယ်ဒါပေမဲ့တကယ်တမ်းသူ့ရဲ့ရုပ်ပုံပြပြီးတော့သူကြောဆိုရဲခြင်းမရှိဘူးဒါပေမဲ့အဲ့လိုလူတွေအကုန်လုံးကစိတ်အခြေခံစိတ်ယောဂဖြစ်နေကြတာပဲပေါ့နော်အဲ့တော့အဲ့လူတွေရဲ့ကိုရေကိုသွေးရဲ့ညံ့နေသူတို့တွေဒီတကယ်တမ်းတေချောင်းကြံစီမှုလုပ်တဲ့နေရာမှာထိတ်ဆုံးကပါဝင်နေတဲ့လူတွေဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကသူများကိုတိုက်ခတ်ခြင်းနဲ့စိတ်ရှိတယ်။ aggressive behavior ပေါ့နော်။သူတို့ပြီးတော့သူတို့ violent ဖြစ်တယ်။အမမဆိုဆဲဆိုရဲဆိုတာကတော့ဆရာ violent ပဲ။နောက်ပြီးတော့သူများကို abuse လုပ်တယ်။နော်ဆရာအဲ့တော့အကုန်လုံးဟာဒီအကုန်လုံးဒီလူတွေကိုကြည့်လိုက်လို့ရှိရင်ဒီ factor တွေအကုန်လုံးပါနေတယ်ဆရာ။အဲ့တော့ جماعه ကတော့အဲ့လိုမျိုးတိတ်တိတ်ကလေးနေမယ်စိတ်ကြတာကိုလည်းမပြောဘူးအဲဒါကရှက်စရာယောဂတခုလို့သတ်မှတ်မယ်ဒါပေမဲ့ကိုယ်ရမှာတိတ်တိတ်လေးနေပြီးတဲ့အခါကျတော့အဲ violent ဖြစ်နေလူတွေကိုပိုကြောက်တယ် جماعه ဒါဒီခေတ်မှာအကြောက်ဆုံးအရာပေါ့နော်ဆရာဟုတ်ကဲ့နှစ်ချက်ရှိတာပေါ့နော် جماعه ဟုတ်ဒီကျွန်တော်တို့ဒီခေတ်မှာဆရာမပြောသလိုကျွန်တော်တို့ချက်ချင်းကောင်းနေပုံမိတာပေါ့နော်ကျွန်တော်တို့ငယ်ငယ်တုန်းကလက်ဖက်ဆိုင်ထိုင်ကြတယ်တကယ်ချင်း2ယောက်3ယောက်4ယောက်ဘလို့ရှိရှိပေါ့နော်တဲတဲစကားအလူရဲ့လူပြောကြတယ်ပေါ့နော်ဒါပေမဲ့အခုဆိုရင်ကျွန်တော်တို့ခင်မှာကျတော့ coffee ဆိုင်မှာထိုင်လို့ရှင်နှစ်ယောက်ထိုင်လို့ရှင်တယောက်ဖုန်းတစ်လုံးပုတ်ပြီးတော့တယောက်နဲ့တယောက်လေလင်တအနည်းဆုံးဒါကလေး message ပို့ပြီးတော့ပဲစကားပြောကြတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုဘက်ဒီဘက်တယောက်နဲ့တယောက်စကားပြောကြတော့သူတို့ဟိုလူငယ်တွေခေါ်ကြတာ farming ခေါ်ကြတာ telephone နဲ့ snapping လောက်တယ် farming လောက်တယ်တယောက်တယောက်ဂယူးဆိုင်ကြတော့ပေါ့ဂယူးဆိုင်ခံကြတဲ့ဒီလေခီးဆိုင်ပုံမရဘူးပေါ့နော်တော့စိုးရင်ဆရာတွေကပုံများလာတာပေါ့နော်ဆရာမဟိုမွေးရစီပါသိပ်လွယ်နေတယ်ကိစ္စတွေရောစိုးရင်စရာကောင်းနေတာတွေရောပြီးတော့လူတွေပို့ပြီးတော့ကြမ်းတမ်းလာတာတဲ့အမူအရာတွေမြင်ရတာတွေရောနော်အကျဉ်းသားတွေကစိတ်ဝါကြောင့်သူကစိတ်အတက်ကြလည်းမြင်တာပေါ့ဆရာဟုတ်စိတ်အတက်ဆရာကြီးပြတ်ထောက်ပြတယ်ကိုကြီးကိုသေးဟိုမတိဆောက်နိုင်ခဲ့တာအဲ့လိုဒီလေပါတယ်ဆရာအဓိကတော့မွေးရစီဝါသုံးဆိုရင်စိတ်အတက်ကြမြင်တယ်ဆရာဒီမှာကြတော့ဟိုဟိုရင်အရန်နားထောင်တဲ့ကလေးကလည်းမွေးရစီဝါသုံးဆွဲလိုက်ရင်အရန်တောင်းကြတာပဲဘယ်လိုမှထိန်လို့မရအောင်မိပါအဲ့လိုမျိုးဆိုတဲ့ဟာကြတော့ဒီမွေးရစီဝါစိတ်ကိုကြမ်းတမ်းစီတယ်စိတ်ကိုအတက်ကြမြင်စီတယ်နောက်ပြီးတော့ဒီလိုမျိုးရုံရင်ကြမ်းတမ်းတဲ့ဟိုပါတော့အပြုတ်မှုတွေကိုလုတ်စီတယ်ပေါ့နော်နောက်ပြီးတော့အဓိကတော့ကိုတတ်တည်မဲဆိုပြီးတော့သူကချင်းချောက်တယ်ဆရာသူတို့လုတ်ချင်တဲ့ဟာမရဘူးဆိုလို့ရှိရင်ချင်းချောက်တယ်ကိုနာကြောင်ကတ်ချေလုတ်တယ်အမျိုးစုံလုတ်တယ်ပေါ့အဲ့ဒါနောက်ဆုံးကတော့ဒီလိုကိုတေချောင်းကြံစီရနဲ့အဆုံးသတ်ပါတယ်ဟုတ်ကဲ့အဲ့တော့သူတော်တော်စိုးရင်စရာကောင်းသွားပြီနော်ဒီတော့ကျွန်တော်မြန်မာပြည်တပြည်လုံးမှာဒီဟိုမြန်မာပြည်တပြည်လုံးကဒီကမ္ဘာမှာဘိန်းအထုတ်လုံဆုံးဒုတိယဘိန်းအများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်ခဲ့တယ်ဘိန်းဖပြောက်ရေးဆိုပြီးတော့လုတ်တဲ့ခါမှာလဲစိတ်ကြွားစေးတွေစေးပြားတွေကမယုံနိုင်လောက်အောင်မြို့တိုင်းနယ်တိုင်းမှာဘာပြည့်ရဲ့မြို့ပေါင်း330ဘယ်မြို့မှာမလွတ်အောင်တော်တော်စိတ်ပူစရာကောင်းတာကြီးမြင်ရတယ်ဆရာမတို့ပတ်ဝန်းကျင်မှာလဲတိုးနေတာတွေ့ရတယ်နောက်တစ်ချိန်တည်းမှာပဲဂရုစိုက်မှာလူတွေဂရုစိုက်မှာခံရတော့ဘူးเนาะနောက်ပြီးတော့စိတ်ပိုင်းဆိုင်ရာကိုကြီးကိုသေးကိုမတိဆောက်နိုင်တဲ့ခါခံနိုင်ရင်မရှိကြတော့တော်ကိုစိုးတိုက်လို့ပတ်ဝန်းကျင်ကြတော့ခက်ဒီကလေးမလေးတွေဒီအရွယ်ငယ်ငယ်မှာရှင်းတဲ့လောက်မှာတယ်အရမအကျင့်ခံရတယ်သူကိုကူကကြီးနဲ့ထောက်ပြီးတော့တေးဖို့ဒီစဉ်းစားတယ်သူစိတ်ပိုင်းဆိုင်ရာကိုကြီးကိုသေးပါအကုန်လုံးတစားစီပြိုကျသွားတဲ့ခြေနေမျိုးတွေကိုလေကိုဆွတ်တိုက်လို့ဘလို့ထိန်ရလဲကလေးတွေကိုလေဘလို့ပြန်ပြီးကဲတင်ရလဲကျွန်တော်တို့အဲ့ဒီကိစ္စဟိုပရဟိတနဲ့လည်းနည်းနည်းနှွေတယ်ပေါ့နော်ဟုတ်ဟိုကောင်ဆယ်လင်းလည်းအများကြီးလိုတယ်ကျွန်တော်တို့ဒီနိုင်ငံမှာအဓိကပြဿနာတစ်ခုကကောင်ဆယ်လင်းကိုပညာရက်တစ်ခုအနေနဲ့ပညာရက်တစ်ခုပါလားအရေးကြီးတဲ့ပညာရက်တစ်ခုပါလားဆိုတာသိတယ်လူနဲတယ်လူတိုင်းလူတိုင်းကဟိုဒီကောင်ဆယ်လင်းကိုပေါ့ပေါ့ပါပါပဲထင်နေကြတယ်ကျွန်တော်ဆိုကျွန်တော်ခင်ဗျာကိုလာတဲ့ကလေးတွေကိုကျွန်တော်ကောင်ဆယ်လင်းတကယ်ကိုကျွန်တော်ခုနကအင်တာဗျူးတယ်ဟိုဘယ်လိုကောင်ဆယ်လင်းလုပ်လဲကျွန်တော်ကောင်ဆယ်လင်းဘယ်လိုမှမလုပ်ဘူးလို့ဘာလို့ကျွန်တော်လုပ်တာမှားသွားမှာဆိုလို့စေတနာအမအရန်ကြောက်ဖို့ကောင်းပါတယ်နော်အဲ့ဒီမှာကျွန်တော်ဟိုဆရာမကြီးတကတော့အင်းမြလွင်လို့ပါလို့ရှိတယ်ကျွန်တော်စီကိုအမြဲတမ်းသူဟိုတပင်တပန်းလာပြီးတော့ခလေးတွေကိုစကားတွေပါပြီးပြောပေးတယ်တချို့ကကောင်ဆယ်လင်းဆိုတာကိုယ်ကြီးပဲပြောတယ်ထင်တာသူတို့စီကပြောတဲ့အတောင်လည်းနားမထောင်ခြင်းဘူးပြီးတော့အဲ့လိုခလေးမျိုးလေးတွေကိုဒီလိုမျိုးကျွန်တော်စီလာတဲ့ real look ခံတဲ့ခလေးတွေပဲဖြစ်ဖြစ် single မသားတွေပဲဖြစ်ဖြစ်ကျွန်တော်တို့အဓိကကျွန်တော်တတိထားပြီးတော့တို့ဆက်ဆံတဲ့တစ်ချက်ကတို့ဟာကျွန်တော်တို့နဲ့အတူတူပဲဆိုတဲ့အသည့်ကိုတို့ဝင်စီခြင်းတယ်ဥပမာပြောရမယ်ဆိုကျွန်တော်တို့ကပရဟိတနဲ့ညွေတာဖြစ်တယ်ကျွန်တော်တို့စီကိုအလှူရှင်တွေဘာတွေလာတဲ့အခါကျရင်ကျွန်တော်တို့တခါတလေကြာရင်အရင်တော့ကမသိခင်တော့အခန်းတွေဘာတွေထဲမှာထည့်ထားတတ်တယ်နောက်ပိုင်းကျတော့ဒါမှမဟုတ်ဘူးကျွန်တော်တို့ဘယ်ဖြစ်ဖြစ်
တလူပဲဖြစ်ဖြစ်တလူဒုက္ခရောက်နေတဲ့လူပဲဖြစ်ဖြစ်အကုန်လုံးကအတွေ့အကြုံကအတူတူတလူကကျွန်တော်တို့နဲ့အတူတူပဲဆိုတဲ့စိတ်မျိုးဝင်စေခြင်း ਨੇ ကျွန်တော်တို့ခေါ်တယ်ပွဲစည်းတွေဘာတွေလျှောက်သွားတယ်ကျွန်တော်တို့ခေါ်တယ်ဈေးတွေဘာတွေထွက်ဝဲတယ်ဥပုပ်တွေဘာတွေတရားနာတဲ့အခါကျရင်ဥပုပ်နေစုဥပုပ်အတူတူသွားဆောင်ကြတယ်အဲ့ဒီမှာတလူကငါတို့ဟာအများနဲ့အတူတူပါပဲလားငါတို့ကဒုက္ခတွေတည်းမဟုတ်ဘူးငါတို့ဘဝကြီးဆိုးရွားပြီးတော့လူတော်မတိုးဝန်းတဲ့ကိစ္စမျိုးမဟုတ်ဘူးဆိုတာမျိုးကိုတလူကသိပြီးတော့တလူရဲ့စိတ်ဓာတ်ရတဖြည်းဖြည်းတော့ပျောက်လာတတ်တယ်အဓိကပြဿနာကတော့တို့ဟိုကျွန်တော်တို့နဲ့အတူတူပဲဆိုတော့တို့စိတ်ထဲမှာရှိစေချင်တယ်။တို့ပဝင်ခြင်းတွေကိုပြန်ဆွဲသွင်းတာ။ပြန်ဆွဲသွင်းတာ။ဆောဆင်းမှာပြောတယ်တယောက်တည်းငြိမ်ငြိမ်လေးပဲနေလိုက်တော့မယ်။ကိုဘုဟုတ်တယ်ဟုတ်တယ်။ဆက်ပြီးတော့အဲ့ဒီပုံစံနဲ့တော့ဆိုတဲ့ခံစားချက်တွေဖြစ်မလာအောင်။ဟုတ်။အဲ့တော့ဆရာကကပြောတယ်ကောင်ဆယ်လင်းလို့ကျွန်တော်တို့ပြောတယ်ဒီမြန်မာလူစကလုံးဆိုရင်ဆရာတို့ကနှစ်သိမ့်နှစ်သိမ့်ပေးတယ်ပေါ့နော်။ဆွေနေနှစ်သိမ့်ဆွေနေအကြံပေးဆိုတော့တော်တော်ကိုယ်ရောကရာစကလုံးတော့ဆမ်းမယ်နော်။ကောင်ဆယ်လင်းလို့ပြောတယ်မြန်မာမဆမ်းတော့လေ။နောက်တစ်ခုရှိသေးတယ်ခုနကအမပြောလို့ကျွန်တော်သွားပြီးတတိယသွားလာတယ်ရှိသေးတယ်။ကျွန်တော်ပရာဟိတာနဲ့နှွေပြီးတော့ပဲတော့စိတ်တန်ရရတာ။လူချင်းချင်းရိုင်းစမ်းစွာဆက်ဆံခြင်းကိုလေအမဒီကိုတတ်တည်တဲ့ဆူဆိုင်းလုပ်တဲ့အချိန်မှာဒါကြောက်စရာကောင်းတဲ့ကိစ္စလို့သတ်မှတ်ထားလို့ကျွန်တော်ကလည်းဒီဟုတ်ကဲ့။စေတနာအမကြောင့်လည်းကိုတတ်တည်နိုင်တယ်။ကျွန်တော်တို့ဒီခေတ်မှာတိတ်ကြောက်ဖို့ကောင်းတယ်ကျွန်တော်တို့ပရိဟိတသမားဆိုဒီမှာတခါတည်းကျွန်တော်ပြောပြချင်တာတခွာကျွန်တော်တို့ဒီခေတ်မှာပရိဟိတသမားတွေလည်းအယံများလာသလိုလူတိုင်းလည်းစေတနာရှင်တွေဖြစ်လာကြတယ်မိဘမဲ့ဂေဟာဒီမှာဆိုလို့ရှိရင်မိဘမဲ့ဂေဟာဒီမှာခလေးတွေကရော့မလာလဲပြင်အယံများလာတယ်မိဘမဲ့ဂေဟာလို့ကျွန်တော်တို့သွားကြတယ်ကျွန်တော်အနည်းဆုံးဥပမာတစ်ခုပြရအောင်လွန်ခဲ့တဲ့2-3 ရက်လောက်ကဖယဲသီးတွေကိုကိုကိုတက်တည်သွားသလိုပဲပထမတော့သူဒုက္ခရောက်နေပြီကျွန်တော်တို့ကသွားကူညီတာဒါပေမဲ့ကျွန်တော်တို့ကူညီတဲ့ဟာသူဖျက်ဒီဘန်းတံပိုးကဥပမာ2000လောက်ဆိုရင်ကျွန်တော်တို့1000လောက်သွားပြီးတော့ကုညီလိုက်တဲ့အခါမှာသူ့ရဲ့စိတ်ဓာတ်ကပြတ်စီသွားတယ်။သူ့ရဲ့စိတ်ဓာတ်ပြတ်စီသွားတော့နောက်ပိုင်းကျတော့ရှင်သူကအမြဲတမ်းဖျက်ဒီကိုရောင်းဖို့မကြိုးစားဘဲနဲ့မှောက်ဖို့ပဲကြိုးစားတော့တဲ့အချိန်မှာကျွန်တော်တို့ဆိုရှယ်မီဒီယာပေါ်တက်လာတဲ့အချိန်မှာခလေးကကုကူကိုရှက်ပြီးတက်တည်သွားတယ်။အဲ့လိုပဲကျွန်တော်တို့မိဘမဲ့ဂီယာလို့ကျွန်တော်တို့သွားပြီးအလှူဒန်းနေလို့တဲ့အခါမှာဘာမှမသိဘူးဓာတ်ပုံတွေရိုက်ကြတယ်။ဒီခလေးတွေတနာစရာလေးတွေပါဒီခလေးတွေငါတို့ကြွေမှရမှာပါခလေးတွေဆိုလို့ရှင်ကကို့လာလှူတဲ့အလှူရှင်တွေရှိလို့ရှင်အရန်ကိုယင်ကြီးပြူမှာပြီးတော့လက်အုပ်လေးတွေချီနေရတယ်တို့ခလေးတငယ်အခွင့်အရေးဆုံးရှုံးနေပဲကျွန်တော်မြင်တယ်။တို့စားနေတောက်နေတဲ့ထမင်းကငါတို့သူများလာကျွေးနေပါလား။တို့စိတ်တန်ရအကြီးအကျယ်ရတယ်။ဒီခလေးလေးမှာဘာအနာဂတ်မှလည်းမရှိတော့ဘူး။တို့သူများလာကျွေးမယ်ဆိုတာပဲရှိတယ်။အဲ့တော့ကျွန်တော်ခုနကအမပြောသလိုလူချင်းချင်းရိုင်းစိုင်းစွာဆက်ဆံခြင်းကြောင့်လည်းဖြစ်ခလေးတွေရဲ့လူတွေရဲ့စိတ်တန်ရရနိုင်သလိုကျွန်တော်တို့ရဲ့စေတနာအမှားကျွန်တော်တို့သူ့ပေါ်ကူညီလိုက်ပေမဲ့ကူညီရမရောက်ဘူးဥပမာဆိုအခုဆိုအမ်ဘူလန့်အတင်းနေရှိတယ်အမ်ဘူလန့်အတင်းနေမှာလူနာတွေပါတယ်သွားကောက်လို့ရှင်သွေးတန်တကယ်ရဲနဲ့ခြေထောက်တွေပြတ်နေတယ်ခေါင်းတွေပြတ်နေတယ်တချို့ rate လောက်ခံရတယ်ထမင်းတွေမပေါဘူးအဲ့လိုလူဓာတ်ပုံရိုက်ပြီး Facebook ပေါ်တင်တယ်အဲ့ဒီအခါမှာကိုယ်ကလည်းကူညီလိုက်တာပဲသူ့ကိုဒုက္ခရောက်မှဆိုလို့ကူညီဒါပေမဲ့ကိုယ့်ရဲ့စေတနာသူ့အတွက်အယံကိုစိတ်တန်ရရတယ်အဲ့တော့ဟိုကူညီတာစေတနာထားပြီးတော့ကူညီတာလည်းမထားတတ်ဘဲနဲ့မကူညီတတ်လို့ရှင်လေလူတွေရဲ့စိတ်ဓာတ်ရရစီပါတယ်ဆရာခုနပြောတဲ့အတိုင်းပါလေကလေးတွေကဒီအလူရှင်လာမဒီစားရတယ်သူတို့ဒီစုံတယောက်ကြွေးမှပေးမှအသက်ရှင်ရတယ်ဆိုတော့ဟိုတတင်းစကားကိုနေ့တိုင်းလက်ခံရရှိနေတဲ့ဟိုအခြေအနေတော်တော်ဝမ်းနည်းစရာလေးကြားလိုက်ရတာတစ်ချက်ပေါ့နော်ကျွန်တော်တို့နိုင်ငံမှာတော့လူတိုင်းဒီကလေးကနေစပြီးတော့ဖိုးကြီးဖွားကြီးတီအလုတ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေအသားရောင်ကွဲပြားသည်ဖြစ်စေဘာသာမျိုးကွဲပြဲမကွဲကွဲတူတူမတူတူဟိုလူမှုဖူလုံရေးခံစားခွင့်ပေါ့နော်လူမှုဖူလုံရေးခံစားခွင့်ဆိုရယ်စနစ်ဟိုမရှိသေးတာတော့ဘောင်နိုင်ငံရေးဘက်ကြောက်သွားမှတင်တယ်တော်တော်ကျယ်ပြန့်သွားမှတင်တယ်သူဆရာပြောတဲ့အချိန်မှာစိုးရင်စရာကောင်းတာလေမိဘမဲ့ဒီဟာတွေမှာမိဘမဲ့ကလေးတွေတိုးတိုးလာနေတယ်ဆိုလို့ကြားလိုက်တယ်ဘယ်လိုဖြစ်တာလဲမိဘတွေပဲရောက်ကုန်တယ်ဟိုဒီခေါင်းစဉ်နဲ့လဲတော့မှဆိုလို့ကျွန်တော်ဟိုဆရာမိဘမဲ့ကလေးဟာမှာမိဘပြစ်ပယ်ခံကလေးတွေရဲ့စိတ်ဟာဟိုဆရာမတို့စိုးရိမ်ရတဲ့ဒီတေချောင်းကြံချင်းအထိရောက်သွားနိုင်တဲ့အကြောင်းတွေမှာတစ်ခုပါနိုင်တဲ့ပြစ်ပယ်ခံကလေးတွေတကယ်များလာတာလားဟုတ်များလာပါလေဘာဖြစ်လို့လဲဆိုတော့တခွန်းနဲ့ဖြစ်ရတာပြည်တွင်းစစ်ကြောင်းပါပြည်တွင်းစစ်ကြောင်းပြည်တွင်းစစ်ကြောင်းမိဘတွေပြေးရလွှားတယ်တေချာကြေကြတယ်ဟုတ်တောင်တန်းဟိုကျွန်တော်ကတောင်တန်းဒေသတွေလည်းအများတန်းတော့တောင်တန်းဒေသတွေမှာအုံးဆိုတဲ့ဘုံသံတစ်လုံးနော်အုံးဆိုပြီးအတန်ထွက်သွားပြီဆိုရင်အဲ့ဒီရွာတွေမှာမိဘမကလေးအယောက်300လောက်ထွက်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ထွက်ပြေးရတယ်။ထွက်ပြေးရတဲ့အခါမှာသူတို့တိုင်းသားတွေဖြစ်တဲ့အတွက်သူတို့ရဲ့အဖေတွေကအဖွဲ့စည်းတွေထဲမှာဖြစ်တဲ့အတွက်အမေပဲကြံခဲ့တော့သူတို့လေမဆောင်ရှောက်နိုင်တဲ့အတွက်အဲ့ဒီအုံးဆိုတဲ့ဘုံပေါက်ကွဲစံအမြောက်စံတစ်လုံးကမိဘမကလေးအယောက်300လောက်ထွက်တယ်ခင်ဗျာ။ကျွန်တော်ပြီးခဲ့တဲ့ရက်ဖန်ဟိုကာတွန်းတစ်ခွက်လို့ပြောတော့ဒုတိယကဘာစီကြီးတွေ့လာတယ်6နှစ်ပဲကြာတယ်။ဘာဒီမှာ260နဲ့မှပြီးဘူး။ဟိုနောက်တစ်ခုကကိုစိုးတိုက်ပြောတဲ့တမတကွက်ပါလာသေးတယ်တွေးလိုက်ပါသေးတယ်ဟိုဆ iam မလို့ရှင်းပြနိုင်မယ်ထင်တယ်ဟိုအင်တာနက်ဒီလူမှုကွန်ရက်တွေကနေပြီးတော့ဟို
ဘလို့ရနိုင်ကျင်တာပူကြတာနှိပ်စက်စော်ကားအဲစိုက်ဘာဘူလီတို့မျိုးဟိုဂေးကြောင်သားလေးမိမိကိုမိအဆုံးစီရင်သွားတယ်ပြီးတော့နှုတ်လေးထားခဲ့တယ်ဆိုလာပဲနော်အဲ့လိုအခြေအနေမျိုးတွေဟိုဆက်မစိုးရင်ချက်တွေရှိလားလူမှုပုံကျင်ကြားထဲမှာတရားရောအားကိုနာကျင်ခံစားမယ်ခံစားတော့ရမယ်ဆိုတာကိုမစာမနာနဲ့ဒီ online မှာဖြစ်စေ offline မှာဖြစ်စေဆိုရင်နာပေါ်ဆရာဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျမတို့ဒီစူဆိုက်ပေါ့နော်ဟိုတေချောင်းကြံစီမှုဖြစ်စေတဲ့အဓိကအကြောင်းရင်းမှာကိုကလေဟိုဒီဘာကြောင့်ဖြစ်လဲလို့ဆရာပထမဆုံးပြီးတယ်ကျမအဲ့မိကုန်းကမဖြေလိုက်ရဘူးပေါ့နော်အဲ့ဒီဟာမှာအာဒီကိစ္စအဓိကပါဝင်တယ်ဘာဖြစ်လို့လဲဆိုရင်ဆရာ cyber bullying ပေါ့နော်အခုတယောက်နဲ့တယောက်ကိုဒီကနေပြီးတော့ဒီလူမှုကွန်ရက်ကနေချင်းချောက်တဲ့အနိုင်ကျင့်နေအဲ့တော့ကုနကကော့စ်တီပေါ့နော်ဖြစ်ရတဲ့အကြောင်းရင်းတွေမှာဟိုကဒီ abuse လုပ်ခံရတယ်နော်မတရားနိုင်ကျင့်ခံရတယ်ညှဉ်းပန်းနှိပ်စက်ခံရတယ် violence လုပ်ခံရတယ်ပြီးတော့ချင်းချောက်ခံရတယ်အာဓာတ်ပုံပို့လိုက်မယ်ဟိုပေါ့နော်အဲ့လိုမျိုးချင်းချောက်ခံရတယ်အဲ့ဒီဟာတွေအကုန်လုံး threaten လုပ်တာတွေအဲ့ဒါတွေအကုန်လုံးကဒါကျမတို့ဒီတေချောင်းကြံစီမှုရဲ့အဓိကဖြစ်စေတဲ့အကြောင်းတွေထဲမှာပါဝင်နေ။အဲ့တော့အဲ့ဒါကိုကျွန်မဆက်ဆက်ပြီးတော့ပြောရမယ်ဆိုရင်နောက်ထပ်အကြောင်းတစ်ခုကတော့အဲတေချောင်းကြံစီမှုဖြစ်စေတဲ့အဓိကအကြောင်းထဲမှာ gender identity ပါတယ်။ကိုဘာ gender မှန်းမသိတာပေါ့နော်။ကျွန်မတို့မြန်မာလိုပြောရမယ်ဆိုရင်တော့ကိုဟာယောက်ျားလေးလားမိန်းကလေးလားကိုမကွဲပြားဘူး။အဲ့ဒီအပေါ်မှာလေအဲကျွန်မတို့ကိုမသိတာဟုတ်ပါမလား။ရှင်။ကိုဟိုငုံကြည့်ရင်လည်းရတယ်ပေါ့နော်ကိုကိုလည်းတွေးကြည့်ရင်လည်းရတယ်ပေါ့ကိုမသိတာဟုတ်ပါမလားဟိုကိုရဲ့ခံယူချက်ကကြားဖြစ်ခြင်းဖြစ်မယ်မဖြစ်ခြင်းဖြစ်မယ်စသဖြင့်ပေါ့နော်ဟုတ်ကဲ့သူ့ရဲ့ခံယူချက်ကခံယူချက်ကခန္ဓာကိုယ်ရကြားဖြစ်ပေမဲ့သူ့ရဲ့စိတ်ခံယူချက်ကဟိုမျိုးမိမဖြစ်တယ်ပေါ့နော်ဒါပေမဲ့ဒါကိုလူမှုအတိုင်းအဝိုင်းကလက်ခံနိုင်မှာမဟုတ်ဘူးလို့တွေးတယ်လက်ခံနိုင်မှာမဟုတ်ဘူးလို့တွေးတဲ့အတွက်ကြောင့်သူ့ကိုယ်သူအဲစိတ်ထဲမှာညာထားတယ်ပေါ့ဖွက်ထားတယ်ညာထားတယ်လူတွေသိမှဆိုလို့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်အဲ့လိုမျိုးညာထားတယ်ညာထားပြီးတဲ့အခါကျတော့အဲတချို့ကြတော့လည်းမညာဘူးပေါ့နော်သူ့ရဲ့အမူအရာရောသူ့ရဲ့ပြောဆိုရောအကုန်လုံးသိနေတဲ့အခါမှာအဲ့ဒါကိုကျမတို့အနေနဲ့ဟိုပေါ့နော်အဲ့ဒါကိုသူ့ကိုအပြစ်တရက်လို့ဝိုင်းဝန်းပြီးတော့တိုက်ခိုက်ကြမယ်ဆိုလို့ရှိရင်ကြတော့သူကဒီလိုစိတ်ထွက်ပေါက်ရှာသွားမှာပဲပေါ့နော်အဲ့တော့ဒါကလည်းအဲဘဝမှာအဓိကအရေးကြီးတဲ့ပေါ့နော် life event လို့ကျမတို့ခေါ်ရပေါ့နော်အဲသူ့ရဲ့ဘဝမှာအဓိကအရေးကြီးတဲ့အဖြစ်ပြက်တစ်ခုဖြစ်သွားတတ်တယ်အဲသူ့မှာဒါနှိမ်ခံရတဲ့ဘဝပေါ့နော်အရှက်ကွဲခံရတဲ့ဘဝဖြစ်သွားတဲ့အတွက်ကြောင့်မလို့ဒါကတော့ကျမလည်းဒီကိစ္စဒီအရန်အရေးကြီးတယ်လို့ထင်ပါတယ်ဟို social media ကလည်းအရန်ကိုအရေးကြီးပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်တို့ဟိုတွေ့ရဆိုရင်စရာကောင်းတဲ့အခြေအနေတွေကပူပူတော့များလာတယ်နော်ပြီးတော့တေချောင်းကြံစီမှုဖြစ်စေတဲ့အကြောင်းတရားတွေလည်းအများကြီးပဲနော်နောက်ပြီးတော့ဒီဆံမလို့ရင်ဖြစ်ရှင်းလို့မနိုင်တော့တဲ့ကိစ္စတွေလည်းတော်တော်များတယ်များမှာပေါ့နော်ဒီမူရေးဆေးဘွားလို့ဟာမျိုးဆိုလို့ရှိရင်လေဟိုအစိုးရအကူအညီကောနော်နောက်တောက်သက်ဆိုင်ရာကဏ္ဍအပေါင်းဆုံးဝိုင်းဖြစ်ရှင်းမဲ့အားလုံးဝိုင်းဝန်းဖြစ်ရှင်းမှာပဲရမှာပါဆရာတူတယောက်ထဲကတော့ဘယ်လိုမှလုပ်လို့မရပါဘူးဟုတ်ကဲ့တော့ခုကတော့ဆရာကပြောရတယ်မှာဒီတော့ခြုံကြည့်လိုက်မယ်ဆိုရင်တော့စိတ်ပန်းဆိုင်ဟိုမိမိကိုယ်ပြီးတေချောင်းကြံတဲ့အဆင့်ကိုမရောက်ခင်မှာကိုယ်ပဲစိတ်တစ်ခုနိမ့်နိမ့်နာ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 ကြီးကြီးခံစားထိခိုက်သွားတယ်ဟိုကိုယ်ခံအားကျတယ်လို့ပြောစိတ်ခံနိုင်အားကျဆင်းသွားတယ်စိတ်ကျမ်းမာရေးထိခိုက်လာတယ်ဆိုတော့ဟိုအထိမြင်နိုးချမှုကိုဆရာတို့ဆရာဦးစိုးမြင်အားရလားအားရစရာအခြေအနေရှိလားသိနာလည်းဘူးလုံလောက်ရှိလားကိုယ့်ရဲ့စိတ်ကျမ်းမာရေးအခြေအနေဘယ်လိုရှိလဲဆိုတာကိုသိနိုင်တဲ့ဟုတ်ကဲ့အနေထားလားလူတယောက်ဟိုပေါ့ဒီပြည်သူလူထုထဲမှာဟုတ်ကဲ့ဆရာတို့ဟိုခုနဆရာမတို့ပြောနေတယ်လို့မိမိကိုမိမိအဆုံးစီရင်တော့မယ်ဆိုရယ်စစဉ်းစားချက်ကိုမတိုင်ခင်မှာကလေးကလေစိတ်ထဲမှာတော်တော်ဒဏ်ရာထိခိုက်သွားပြီစိတ်ဟာရတရားရခိုင်နှုန်းကျမ်းမာရေးမကောင်းတော့ဘူးဆိုရယ်အခြေအနေစဖြစ်လာတဲ့တွင်ပြင်လက္ခဏာမျိုးကိုကိုကိုသိနိုင်လားမိသားစုကသိနိုင်သလားကြိုတင်ကာကွယ်ဖို့ဆိုလို့ရှင်အဲ့တော့ဟိုပေါ့ကျွန်တော်ဆရာမီးတော့နားလေလိုက်တာတော့ warning ပေါ့နော်ဟုတ်ကဲ့ဘလို့ warning လာတယ်လို့ဟုတ်ကဲ့ကိုကိုအဲ့လိုအသက်အန္တရာယ်ထိခိုက်အောင်လုပ်ဖို့လုပ်တော့မယ်ဆိုရင်ဘလို့မျိုးရှေ့ပြေးလက္ခဏာပဲဖြစ်ရပေါ့နော်ဘလို့အချက်လက်တွေဆိုသတိထားလို့ရတယ်လဲပေါ့အဲ့ဒီဟာမျိုးတွေကတော့ရှိတယ်ပေါ့နော်အဲ့တော့အကျမ်းပြင်းပြောလို့ရှင်အဲကျွန်တော်သူ့ရဲ့အပြောဆိုပေါ့နော်ပြီးရင်သူ့ရဲ့အပြုအမူပြီးရင်သူ့ရဲ့စိတ်ခံစားချက်ပေါ့အကြမ်းမြင်အဲ့လိုကြိလိုက်မယ်ဆိုလို့ရှိရင်လူတစ်ယောက်ကဘလို့အကြောင်းအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ကိုယ့်ကို
တတိဘူးစူးစားလာပြီလို့ချင်းအဲ့တတိဘူးစူးစားတဲ့အကြောင်းကိုတခါကျရင်သူကထုတ်ပြီးပြောတယ်ထုတ်ပြီးတော့ပြောတတ်တယ်ဟုတ်ကဲ့မရှင်းသင်ကျင်တော့ဘူးဆိုတာမျိုးလားအဲ့တော့ငါတေးခြင်းနဲ့ငါဒီလောကကြီးမှာဆက်နေလို့မထူးတော့ဘူးအဲ့ဟာမျိုးပေါ့နော်နောက်တစ်ခုကငါဒီအားလုံးအတွက်ကဝန်တော့ဝန်ဘိုးလို့ဖြစ်နေတယ်ငါရှိရင်ငါမိသားစုတော့ကဝန်တော့ဝန်ဘိုးပဲအဲ့ဟာမျိုးတွေပြောတတ်တယ်တခါကျလို့ရှိရင်ငါအတွက်လုံးမြောက်ရတခြားနီးလမ်းမရှိတော့ငါတို့ကဒီသေဖို့တလမ်းပဲရှိတော့တယ်အဲ့ဟာမျိုးပြောတာဆိုတာမျိုးတွေရှိတတ်တယ်တခါတည်းကိုဟာသုံးမွေတော့ဒူတယောက်ဖြစ်နေတယ်အဝေးဆုံးကိုထွက်သွားတော့မယ်ကျွန်တော်တို့တချင်းတွေလည်းဒီမှာငါအသက်ရှင်ဘာမှမထူတော့ဘူးကိုထွက်သွားတော့မယ်ပြန်မလာတော့ဘူးကွယ်ကျွန်တော်တို့တချင်းတွေအားပါဆိုကြတာခိုင်ထူးတချင်းနဲ့ဆိုအဝေးဆုံးပေါ့နော်အဲ့တော့နောက်တစ်ခုကတချို့တွေကမပြောဘူးဘာမှမပြောဘူးဒီတိုင်းပဲစူဆိုက်တာလုတ်သွားတယ်မပြောဘူးဒါပေမဲ့တခါကျလို့ရှိရင်သူတို့ရဲ့အပြုတ်အမူပေါ့အပြုတ်မှုကိုကြည့်လိုက်လို့ရှိရင်ဘာလဲဆိုတော့တခါကျလို့ရှိရင်တချို့တွေကအရက်တို့မူးရေးစီဝါတို့မသုံးဘူးဒါပေမဲ့သုံးလာတယ်သုံးနေတဲ့လူပို့ပြီးတော့သုံးရင်သုံးလာမယ်အဲ့ဟာမျိုးအမှုရာပြောင်းလာတာအမှုရာရှိလာတယ်ပြီးလို့ရှိရင်ကိုယ့်ကိုတတ်သေးခြင်းနဲ့ဘလို့နီးနဲ့တတ်သေးရင်ကောင်းမလဲတခါကျရင်မေးရမြန်းတာတွေရှိတယ်ဒါကြောင့်ကိုယ့်အကိုအင်တာနက်မှာလိုက်ရှာတာရှိတယ်အဲ့တော့ကိုနင်းမိကိုတတ်သေးနီးကိုအင်တာနက်မှာနီးနဲ့လိုက်ရှာတာရှိတယ်အဲ့တော့အင်တာနက်မှာလည်းအဲ့ဟာမျိုးတွေကအဲ့လို website တွေကလည်းရှိတယ်ရှိတဲ့အတွက်ကြောင့်တချို့တွေကအဲ့ဒါကို surveillance light ရှာပြီးတော့အဲ့ဟိုဟာတွေကိုဖြုတ်ဖြုတ်ချနေရတာရှိတယ်။အဲ့တော့နီးနားနေ light ရှာတယ်မေးတယ်ပြောတယ်အဲ့လိုအပြုအမူတွေရှိတယ်။ပြီးလို့ရှိရင်မိသားစုနဲ့တိတ်ပြောပြောဆိုဆိုကျွန်တော်တော့မရှိတော့ဘူး။တယောက်တည်းအထီးကျန်သူလိုမျိုးနေလာတာမျိုးတွေရှိတတ်တယ်။တချို့တွေကျတော့ဘာလုပ်လဲဆိုတော့ကိုယ့်ကိုယ်တကယ်တက်တည်ဖို့ဆုံးဖြတ် light ပြီးပြီဆိုလို့ရှိရင်ဘာဖြစ်လဲဆို light နှုတ်ဆက်တယ်သူဆွေမျိုးတွေကိုမိသားစုကိုနှုတ်ဆက်တယ်လာနှုတ်ဆက်တာအဝေးဆုံးခရီးသွားတော့မယ်ပြည်ရအောင်လာနှုတ်ဆက်တတ်တာမျိုးရှိတယ်တချို့ကကိုအရင်တန်ဖိုးထားတဲ့ပစ္စည်းတွေပေါ့နော် priced properties ဆိုတော့ကိုအရင်တန်ဖိုးထားတဲ့ပစ္စည်းတွေပေးလိုက်တာဒီများတွေပေးလိုက်ပြလိုက်တာမျိုးရှိတယ်အဲ့လိုမျိုးအပြုတ်အမှုမျိုးတွေဖြစ်လာတာတွေရှိတယ်နောက်တစ်ခုကစိတ်ခံစားချက်ပေါ့စိတ်ခံစားချက်ကတော့အဓိကတော့စိတ်တက်ကြတာပေါ့နော်စိတ်တက်ကြတဲ့လက္ခဏာတွေဆိုရင်စိတ်များတာတို့ဒေါသစိတ်ဖြစ်တာတို့အဲ့ဒီဟာမျိုးတွေပြီးလို့ရှိရင်သူ့ရဲ့ဒီကုနေခန္ဓာကိုယ်ယောဂတစ်ခုခုကြောင့်လို့ရှိရင်နာကျင်မှုကိုမခံစားနိုင်တော့တာနောက်တစ်ခုကကုနေပြောတဲ့ဘူလီလောက်တာပေါ့နော်လူတယောက်ချင်းစီဒီမျက်နှာချင်းဆိုင်ပြောဆိုစော်ကားတာဖြစ်ဖြစ်အွန်လိုင်းကပဲဖြစ်ဖြစ်လူတယောက်ရဲ့အဆက်တိတ်ခါကိုထိကိုက်အောင်လောက်တာပဲဖြစ်အဲ့ဒါနဲ့ပတ်သက်လို့သူ့မှာသူ့ရဲ့တိတ်ခါကိုထိကိုက်တဲ့ဟာမျိုးအဲ့ဟာမျိုးခံစားချက်တွေရှိလာတယ်ပြီးလို့ရှိရင်နောက်တစ်ခုက तू ဆက်ပြီးတော့နေရတာဒီသူ့အတွက်အနာဂတ်မျှော်လင့်ချက်ဘာမှမရှိတော့အဲ့ဟာမျိုးပြီးရင် तू ကြုံနေရတဲ့အခက်အခဲတွေကိုသူ့ကိုကူမဲ့လူကယ်မဲ့လူမရှိတော့ဘူးပေါ့နော်အဲ့ဟာမျိုးပြောလာဆိုလာတာမျိုးတွေရှိတယ်စိတ်ခံစားချက်တွေရှိတယ်တချို့တွေကကြတော့စိတ်သက်ကျနေတယ် depression ရတယ်သူကိုယ်သူ suicide လုပ်ဖို့ဆုံးဖြတ်လိုက်ပြီးပြီပေါ့နော်သူဘာလုပ်အောင်လဲဆိုတော့ decision ချလိုက်ပြီးပြီဆုံးဖြတ်လိုက်ပြီးပြီဆိုလို့ရှိရင်သူ့ရဲ့စိတ်ကလုံးဝပေါ့ပါသွားတယ်အဲ့တော့စိတ်သက်ကျနေတဲ့လူတယောက်ဘုံစားကြီးသူ့ရဲ့စန့်ကျင်ပဲပေါ့နော်အချိန်နဲ့အရန်ကောင်းသွားတယ်နေလို့ထိုင်လို့ကောင်းတယ်ပျော်ပျော်ဆိုဆိုပြုံးပြုံးရွှင်ရွှင်ဖြစ်လာတယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ကသတိထားတာစိတ်ကြတဲ့ဝေဒနာတက်တာလာတာလားဒါမှမဟုတ်သူစိတ်ကိုပိုင်းဖြတ်ပြီးလို့လုတ်ဖို့ဆုံးဖြတ်ပြီးလို့ပဲသူ့ရဲ့စိတ်ခံစားချက်ပြောင်းလဲသွားတာလားအဲ့ဟာမျိုးကြီးရှိတယ်အဲ့ဆိုရင်ဒီစတင်ပြီးတော့ဟိုစိတ်ကျမ်းမာရေးထိခိုက်လာတဲ့လူတွေရောစိတ်ကျမ်းမာရေးချွတ်ယွင်းနေစိတ်အင်အားနည်းလာတဲ့လူတွေရောမိမိကိုယ်မိသေးချောင်းစံစီရဲ့အလားလာဖြစ်လာနိုင်တော့တဲ့သင်္ကေတတွေရာဆရာပြောသလိုဆိုအများကြီးပဲစောင့်ကြည့်လို့ရနိုင်တယ်မိသားစုအနေနဲ့လည်းစောင့်ကြည့်နိုင်တယ်မိတ်ဆွေသင်္ကေတချင်းတွေကလည်းကြည့်မယ်ဆိုရင်လေ့လာမယ်ဆိုရင်သိရှိနိုင်တဲ့အနေအထားရှိတယ်ဒါဆိုရင်တားဆီးနိုင်တဲ့အနေအထားရောဆရာမကနပြောတာကျွန်တော်ကြားလိုက်တယ်တားဆီးနိုင်တယ်ဆိုတော့ဘာလို့ဟိုသူလက်နဲ့တွေပေးနဲ့ဝေးရမှာထားတာလားအဲ့လိုအစိတ်တောက်တွေနဲ့ထားတာလားဆရာဘလို့တားဆီးခဲ့ဘူးလဲကျွန်မတွေ့ကြုံကတော့ဟိုဟာဆရာတွေနဲ့ရှင်လို့ရှင်တော့နင်းမှာပေါ့နော်ဆိုက်ကီယက်ထရစ်တွေတကယ်ဟိုဟာပေါ့နော်စိတ်ယောဂပညာရှင်တွေနဲ့ရှင်တော့နင်းမယ်ဒါပေမဲ့ကျွန်မကတော့ဟိုဟာပေါ့နော်တွေ့ကြုံခဲ့ရတဲ့ဟာမှာတားဆီးနိုင်ခဲ့တဲ့ဟာကနှစ်မျိုးရှိတယ်တစ်ခုကကျတော့လက်နဲ့အစင်းစင်းပြင်ထားပြီးပြီအဲ့ဒါလှုပ်လိုက်တော့မယ်ဆိုပြီးတော့ပြောတာရေနောက်တစ်ခုကကျတော့သူတည်ခြင်းစိတ်ရှိလို့သူတည်တော့မယ်ဘယ်နည်းဘယ်လမ်းနဲ့တည်မယ်လို့ပဲပြောတယ်ဒါပေမဲ့အဲ့ဒါကိုပစ္စည်းတော့အစင်းစင်းမရှိဘူးပေါ့နော်အဲ့တော့တားဆီးနိုင်တယ်ဆိုတာကကျမတို့တားဆီးနိုင်တဲ့ဒီလမ်းကတော့ကိုယ်လှမ်းပြီးတော့ပြောရဲဆိုရင်ကဒီနှုတ်အဖြစ်မဲ့ကူညီနိုင်တာပေါ့ဆရာ